Hello, hello, Minglava. MITDC computer YouTube channel just like what you know, the name of the Adobe After Element 3D tema, I don't below Yame, the preset in a better video, Shambapitoma people. I preset the Pro Shader 2 so that preset people, the Aro Part 3, the Aro Part 2, the Aro Power. The link later download you know video description of my tip Power Part 2 Part 3 go down video so you know the new yala mabona I later you know when I'm a domale regularly top extra files for no extra files desktop my yame and the desktop go you may be okay on Nailamabona Ciao, Peter like that come up or not, the Lemio, finally the crew Jalame, the finally the crew Jalame, I'm the installer, procedures to installer, double click like Mabona, double click like that come up, Jara, the Lemio, this way install procedures to back on your computer, no, the backer, Koya computer, install Lope Mabona, let's go neighbor me, I accept go name. Let's go to neighbor me. That install low relation for no. Say I am computer so no Myanmar. Say they account so no Nini Java by no Diniama Duale. Please wait so we don't build about it. That was some people over no. That Pida is no Diniama finish so we don't pull out people. Okay, you know, a cool install low in a Malaysian also no cancel low like one, no? Cancel low. That could be the finish for no finish. That's why you know the Adobe Premiere Pro, no? Adobe Premiere Pro. Oh, sorry, Adobe After Effects, no? The Adobe After Effects procedures go install the video. Download my link will let you know video description. Amma, Power Padu Padri Suvido, Chabetame, download name, Padu download name. Power download name upon the time download about it. Get us Adobe After Effects open like body. Adobe After Effects open like that change new project you want new project new composition you want the other point you need time so Diniama Pro Shaders so we are like Bame Pro Shaders 2 Pro Shaders 2 so we are like Bame PN the preset at the time with my little say high my taking square pieces no my second out of 15 seconds PN okay like that okay like that come a conversation to Yadoi conversation Yala is Mimi teaching the Yali Mimi at Pulo in a Yali Pulo Yabare regularly town you running solid who you want or background PG lower Nami Pelama no background or Jalo, you know, Lucinacala, Tepelo Yale, he can live on a pianule, Telabame, be and now Lea, you run solid go, sorry, 3D to be it reads a real name, baby, and okay, neighbor, make a size lobame, the conversation quite deep on low labada, lobby, okay, neighbor, the it ready, not being sa Yatebame, Sayabo, Dago, General, the horizontal type 2 to Shida, keep over Shokan and control Tivo Neloyade, be a go to Geneniama, tell I that, tell I be Anyama, General, Sayame, Bona, go. KYA John WIN Win Bona BB so in general Dinia Lima Balomala to go voting me no voting me qua losing sign the Dali Gme a crucial soon the Sadalia Dina or Yashin the Yanime Dina Yashin the Yanime the outward saying the cinema Bona so I listen my time no listen at time so you know window align go align no align go general up and without poppy window align no window align so the my yanni I'm align horizontally align vertically they like listen that outdoor people listen that outdoor so general Diniama element 3D Sada Loma Peter no Akuna blacking general go losing at that shadow till we are Akuna the blacking no procedure 2 so blacking quotation
ကိုထဲလို့တဲ့တက်ရှာလေးတွေကိုအလွယ်တကူအသုံးပြုလို့ရဖို့အတွက်အသုံးပြုတဲ့ procedures တက်ရှာ plugin ဖြစ်ပါတယ်ကြည့်ဒါဆိုရင်တော့အခုကျွန်တော်တို့ကafter effect ထဲမှာဒီ E3 ဒီလေးကိုရွေးတယ်ရွေးပြီးတော့အဖက်ကနေပြီးတော့ video copilot နေပြီးတော့ element 3တွေကိုယူလိုက်တယ် element 3ဒီအဖက်ကိုထည့်လိုက်တယ်ပေါ့နော် element 3ဒီအဖက်ကိုထည့်လိုက်တဲ့အခါမှာကျွန်တော်တို့ကဒီအဖက် control ကိုတော့ပေးရမှာပေါ့နော်အဖက် control မှာဆိုရင်တော့ကျွန်တော်တို့ဒီ custom layer ဆိုတာရှိတယ် custom layer custom text and mask ပေါ့နော် path layer win ဆိုတဲ့နေရာမှာကျွန်တော်တို့ကဒီပိုကြော် win ဆိုတာကိုရွေးပေးရမယ်ဒါကတော့ 3D စာသားလုပ်ဖို့အတွက်ရွေးပေးရတာဖြစ်ပါတယ် scene setter အထိဝင်လိုက်တယ် scene setter အထိဝင်လိုက်ပြီးရင်ကျွန်တော်တို့ကဒီနေရာမှာအခုဆိုရင်တော့ဒီကောင်လေးယူလိုက်တဲ့အခါမှာ gray ဖြောင်းလို့ရတယ် gray ကိုပြန်ဖွင့်လို့ရတယ် show AO เนาะဒါမျိုးလေးလုပ်လို့ရတယ်ဒါကတော့ထားလိုက်မယ်ကဲကျွန်တော်တို့ကဒီနေရာမှာကိုရိုက်ထားတဲ့စာသားလေးကမပေါ်သေးတော့ extrude လုပ်ပေးရတယ် extrude လုပ်ပေးရင်ဒီမှာပေါ်လာပြီเนาะအဲ့နေရာမှာကျွန်တော်တို့ကဒီကောင်ကကြတော့မကြည့်မယ်ဆိုရင် bevel เนาะကိုကလိုချင်သလိုမျိုးဘာတွေလုပ်လို့ရလဲဆိုတော့ extrude ထုတ်လို့ရတယ်เนาะ extrude ထုတ်လိုက်တာဒါကိုလိုချင်တဲ့အနေအထားကို extrude ထုတ်တာဒါပိန်လို့ရတယ်နည်းအခြေဟိုဟာလိုချင်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ပြင်လို့ရတယ်ဒီနေရာမှာဒါကြတော့ဒီ 3D စာသားရဲ့ setting ဖြစ်ပါတယ် bevel size ကဘယ်လောက်ယူမှာလဲ bevel size ကဒီအနေထားယူမှာလားနော် bevel size ကိုနည်းနည်းသေးမှာလားပေါ့နော်bevel depth နော် bevel depth ကဒီလောက်ထိထားမလားဒါတော့ 3D စာသားတွေလုပ်တဲ့အခါမှာမိမိကြည့်ကောင်းမဲ့ပုံစံမျိုးကိုကျွန်တော်တို့ကဒီ setting မှာချိန်ပေးရမှာဖြစ်ပါတယ်ဒါကတော့ setting ဘိုင်းပေါ့နော်ဒီ bevel inverse bevel နဲ့ပတ်သက်ပြီးတော့နော် bevel outline ဆိုတာလေးရှိပါတယ် bevel outline enable ဒါမျိုးလေးနော်ဒါကတော့ bevel outline ထုတ်လိုက်တာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့က bevel outline ကိုပြန်ပိတ်ထားလိုက်မယ်ဒီတိုင်းပဲထားမယ်ဒီတိုင်းပဲထားပြီးတော့အပေါ်ယူမယ်ဆိုတော့ဒီတိုင်းပဲကင်တော့မယ်လှည့်မယ်ဆိုတော့ဒီတိုင်းပဲကျွန်တော်လောဆယ်တော့လှည့်ပေးလို့ရပါတယ်ဒီနေရာမှာလှည့်ပေးလို့ရတယ်ကဲဒါဆိုရင်တော့အခုနကကျွန်တော်တို့ install လုပ်လိုက်တဲ့ဟာပေါ့နော်ကျွန်တော်တို့ install လုပ်လိုက်တဲ့ဒီ MITDC Pro Shaders 2ကဘယ်မှာသုံးမလဲအဲ့ခါကျတော့ကျွန်တော်ဒီ element 3တွေထဲမှာဒါကြတော့လောဆယ်အဖြူဘက်ရှိတာပေါ့နော်အဖြူဘက်ရှိတဲ့အခါကျတော့ကျွန်တော်တို့ကဒီ plugin ကို install လုပ်လိုက်တဲ့အခါကျတော့ဒီထဲကိုဝင်လာတယ် preset ထဲကိုဝင်လာတယ်နော် Pro Shader 2ဆိုပြီးတော့ဒီလိုမျိုးဝင်လာတယ်နော် Pro Shader 2elite shaders နော် elite shader ရှိတယ်နော်ဒါကတော့အရင်တော့ကျွန်တော်ဗီဒီယိုလုပ်ထားတာရှိတယ် elite shader နဲ့ပတ်သက်ပြီးတော့နော်အခုကတော့ Pro Shader 2ပေါ့နော် Pro Shader 2မှာဆိုရင်ပုံစံတွေအများကြီးရှိမယ်တခုကိုယူလိုက်တဲ့အခါမှာပုံစံလေးတွေအများကြီးထွက်လာမယ်ဒါလေးကိုဆွဲထည့်လိုက်အောင်ပဲဒါဆိုရင်ဒါ 3D စာသားလုံးဝကိုယ်တိုင်ဘာမှပြင်နေရမလို့တော့ဘူးကိုယ်အတွက်အချိန်ကုန်တက်တာတော့ blue glass ဒါကြတော့ amber နော်ဒါကြတော့ကြိုက်တဲ့ပုံစံမျိုးဒါကြတော့ stone metal မှာဆိုကျွန်တော်တို့ကဒါရွှေရောင်ပေါ့နော် fabric ရှိမယ် fabric မှာဆိုရင်လေကိုကြိုက်တဲ့ fabric ကိုယူသုံးနိုင်တယ် now translucent ကဲဒါမျိုးလေးတွေအသုံးပြုလို့ရတယ် woods ကြတော့ဒီသစ်သားစာတွေလုပ်တဲ့အခါမှာအသုံးပြုတာပေါ့နော်သစ်သားပုံစံမျိုးပေါ့နော် woods ဒါမျိုးလေးတွေနောက်ပြီးမှကျွန်တော်တို့ကဒီနေရာမှာအလင်းမောင်လေးတွေချိန်ပေးလို့ရတယ်ဘယ်လောက်ထိလင်းမလဲဘယ်လောက်ထိမောင်မလဲပေါ့နော် environment ကိုဖွင့်ပေးလို့ရတယ်ဒါကတော့ဒါ environment ကိုဖွင့်တဲ့ပုံစံမျိုးဖြစ်တယ်နော်ဒီမှာလည်းအများကြီးရှိပါတယ်ဒီမှာဆိုရင် concrete နဲ့ပတ်သက်ပြီးတော့ဆိုရင်လည်းအများကြီးရှိမယ်နောက် ground နဲ့ပတ်သက်ပြီးတော့ကျွန်တော်ကြည့်အောင်ground ဒါကြတော့တိုင်းလိုက်နောက်ဒါတော့ Pro Shader နော် Pro Shader 2ပေါ့နော်ခုနက install လုပ်လိုက်တဲ့ဟာပေါ့နော်Pro Shader မှာပါလာတဲ့ဟာပြီးရင် Elite Shader ကတော့အရင်ကျွန်တော်တို့ဒီ install လုပ်ပြထားတာရှိတယ်အဲ့ဒါကတော့ဥပမာမိတ်စာလုံးဖန်တီးနေဆိုရင်ဒီမှာဆိုရင်မိတ်စာလုံးကျွန်တော်ရေးလိုက်ပြီပြီးမှကိုလိုချင်တဲ့အဖက်လေးတွေလိုက်ပြီးတော့ထပ်ထည့်လို့ရသေးတာပေါ့နော်ဒါကတော့ texture ကတ်လိုက်တာပေါ့ပြောမှဆိုရင်ဒီကိုရဲ့ 3D စာသားကို texture လိုက်ကတ်လိုက်တာပေါ့နော်
ကိုရ3ဒီဇာတာကိုတက်ရှာလိုက်ခဲ့လိုက်တာဖြစ်ပါတယ်ဒါကတော့ကိုလိုချင်တဲ့တက်ရှာလေးတွေကိုအသုံးပြုဖို့အတွက်ကိုကျွန်တော်တို့ကဒီနေရာမှာ Pro Shader 2ရှိမယ် Elite Shader ရှိမယ်နောက်ပြီးတော့ Physical 22ပေါ့နော် Physical 22ဒါကတော့ဒီ Element 3တွေကို install လုပ်လိုက်ပြီးတာနဲ့တခါတည်းကျွန်တော်တို့ကပါလာတာလေးရှိပါတယ်ဒါမျိုးလေးပေါ့နော်ဒီထဲမှာတခါတည်း material preset ဆိုပြီးတော့ပါလာတာလေးရှိပါတယ်ဒါကတော့ရွှေရောင်စလုံးပေါ့နော်ဒါမျိုးလေးတွေဒါမဲ့ကိုကြိုင်တဲ့ဟာလေးတွေကိုကိုကသုံးမယ်ဆိုတော့ဒီနေရာမှာယူသုံးလို့ရတာပေါ့နော် fire tag ပြီးရင်ကျွန်တော်တို့ဒါကြတော့ပုံစံတွေအများကြီးရှိတာပေါ့နော်ဒီထဲမှာကြည့်လိုက်မယ်ဆိုရင်ပုံစံတွေအများကြီးရှိပါသေးတယ်ကဲဒါမျိုးလေးတွေလည်းအသုံးပြုလို့ရတယ်ဒါမျိုးလေးတွေလည်းအသုံးပြုလို့ရတယ်နော်ဒါကတော့ကိုရဲ့စိတ်ပေါ်မူတည်ပြီးတော့ကိုကဘယ်လိုပုံစံမျိုး3D ဇာတာလေးတွေ design ရေးဆွဲရှင်လေးပေါ့နော်ဒါကိုကိုကဒီမှာ Pro Shaders လေးတွေနဲ့ကိုကြိုင်တဲ့တက်ရှာလေးတွေကိုထိကဲရုံပဲဥမာဥစ္စာသားလုံးပဲဆိုရင်ဒါဥပမာစာရေးထားတဲ့ပုံစံမျိုးပေါ့နော်ဒါကတော့ပုံစံလေးတစ်မျိုးဖြစ်တယ်ဒါတွေကတော့မိကြိုင်တဲ့ရာကိုစကြရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်ဒီလိုမျိုးအသုံးပြုလို့ရဖို့အတွက်ကိုကျွန်တော်တို့ကအခုနကPro Shader ပေါ့နော် Pro Shader ကို Pro Shader 2ဆိုတဲ့ဟာကိုကျွန်တော်ပေးထားတယ်link ကနေပြီးတော့ထောင်းပြီးတော့ install လုပ်မယ် install လုပ်တာကလည်းအခုနကinstall လုပ်တဲ့ပုံစံမျိုးနဲ့ install လုပ်လို့ရပါတယ်တက်တာဆိုရင်တော့ဒီ Pro Shader 2ကိုအသုံးပြုတယ်မလို့ထင်ပါတယ် Pro Shader 2ကို install လုပ်တယ်မလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်က Adobe After Effects အသုံးပြုနေတဲ့ Adobe After Effects user တွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးခဲ့ဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်